မလ25ရက်နေ့ကတမူးမှာလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်ជីတီမန်တရားရထားတဲ့မြန်မာနိုင်ငံသားသုံးဦးဟာနေဆက်ဖြတ်ကျော်ပြီးအိန္ဒိယပြည်နယ်မဏိပူကိုရောက်ရှိလာတဲ့အတွက်စေဝအကူအညီပေးထားတယ်လို့သိရပါတယ်။မလ25ရက်မနက်ပိုင်းမှာသူတို့သုံးဦးဟာမဏိပူရဲ့မြို့တော်အင်ဖာမာဆေးရုံတက်ရောက်ခဲ့ပါတယ်။ပထမတက်ရောက်နေတဲ့ဆေးရုံကနေလွှဲပေးလိုက်တာဖြစ်တယ်လို့သိရပါ
세와 아군이래 다운이래 루다진 사나 타우타무 앞에 비네 소야의 군비전에 들어고 락한라이데로 마니부 비네 소야 야시 대우가 벼와래. မတိမငိမ်ဖြစ်နေတဲ့မြန်မာနိုင်ငံဘက်ကနေလူတွေအစုလိုက်ဝင်ရောက်မလာနိုင်အောင်ဟန်တာဖို့အိန္ဒိယဘဟုအစိုးရကမဏိပူနာဂလန်မီဇိုရန်နဲ့အရုနာချေပရာဒက်ရှ်ပြည်နယ်အစိုးရတွေကိုညွှန်ကြားထားပေမဲ့မီဇိုရန်ပြည်နယ်ဝင်ကြီးချုပ်ကတော့ဘဟုအစိုးရရဲ့ညွှန်ကြားချက်ကိုလက်မခံနိုင်ကြောင်းနဲ့မိမိတို့ရှိမှဖြစ်ပျက်နေတဲ့လူသားချင်းအကြက်အတဲဒုက္ခတွေကိုမျက်ကွယ်မပြုနိုင်ဘူးလို့အိန္
ြောမီဇိုရမ်မှာခိုလုံရောက်ရှိနေပါတယ်။